မင်္ဂလာပါခင်ဗျာ Crispy Cook Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့အတွက်ဗီဒီယိုလေးကတော့ကျွန်တော်လွယ်လွယ်လုပ်ပြီးတော့ကောင်းကောင်းစားမယ်နွားနို့အာလူချက်ကလေးပဲဖြစ်ပါလားခင်ဗျာဒီနွားနို့အာလူချက်ကကျွန်တော်အညာမှာစားခဲ့ပူတာပါဒါပေမဲ့သူကတော့အညာအစားအစာတော့မဟုတ်တော့ပါဘူးကျွန်တော်ထင်တာတော့အိန္ဒိယအစားအစာတွေကတစ်ခုခုဖြစ်လိမ့်မယ်ထင်ပါတယ်ဒါပေမဲ့ဒီအရသာလေးစိတ်လေးနဲ့စားလို့ကောင်းလို့မလို့ကျွန်တော်ပြန်ချက်ဆိုင်နေတာဗီဒီယို record လုပ်ပြီးတော့ပြန် share လုပ်ပြရပါခင်ဗျာဒီနွားနို့အာလူချက်လေးမှာပါဝင်တဲ့ item လေးတွေကတော့ကျွန်တော်နွားနို့50သားနောက်အာလူ2လုံးငရုတ်ဒီအပွားတစ်ချင်ခန်းကျင်နီ3လုံးကျွတ်သွန်နီ3လုံးနောက်ကျွတ်သွန်ဖြူက1လုံးစနုံးမုံနေငယ်ငရုတ်ဒီစိမ့်မှုနေငယ်စားတစုံနောက်တကြားတစုံပြင်းတော့တင်ရွက်အနေငယ်နောက်ငရုတ်ဒီစိမ့်ငရုတ်ဒီ6000ခန့်ပါဝင်ပါတယ်ကျွန်တော်အရင်ဆုံးချက်တုံလေးတွေကိုကလီးလိုက်ပါမယ်ငရုတ်ဒီအပွားတစ်ချမ်းကိုလီးမယ်ကျွတ်သွန်ဖြူတူကိုကျွန်တော်တပြားရိုက်ပြီးတော့လှီးလိုက်ပါမယ်ခင်းကျင်ဒီ3လုံးလည်းကျွန်တော်ပါလှီးလိုက်ပါအာလူလည်းကျွန်တော်အတုံးလေးတွေဖြစ်အောင်လှီးလိုက်ပါမယ်ပြီးကျွန်တော်တို့ကျွတ်သွန်ဖြူကျွတ်သွန်နီစီတက်ပါမယ်စီထဲမယ်စီပူလောင်းချင်ကျွန်တော်ကျွတ်သွန်နီကိုအရင်ဆုံးကြော်ပါမယ်ကျွတ်သွန်နီနည်းနည်းနွမ်းလာပြီဆိုရင်ကျွန်တော်ဆနုံးမုံထည့်ပါအရောင်တင်မုံရုပ်ဒီအစိမ့်မုံပေါ့နော်ထည့်ပြီးတော့မှကျွန်တော်ဦးမကအောင်ဝင်ပြီးပါမယ်ကျွတ်သွန်နီလေးနည်းနည်းလိမ့်တာပြီဆိုရင်ကျွန်တော်ကျွတ်သွန်အဖြူထပ်ထည့်ပြီးတော့မှစီတက်ပါမယ်ကျွတ်သွန်ဖြူကအနံ့လေးမှုေးတက်လာပြီဆိုရင်ကျွန်တော်ခုနလှီးရတယ်ဒါဒီအပွားရယ်နောက်ခင်းကျင်နီရယ်ထည့်ပြီးကျွန်တော်စီတက်ပါမယ်ခင်းကျင်ဒီလိမ့်သွားပြီဆိုလို့ရှိရင်တော့ခုနဒီအတုံးလေးတွေလီးထားတဲ့အာလူထည့်ပါမယ်စီနည်းနည်းပြန်လာပြီဆိုလို့ရှိရင်ကျွန်တော်ရင်နွေးထည့်ပြီးတော့မှအာလူနှံ့ထားလိုက်ပါမယ်အာလူကကျွန်တော်ကတော့90ရာခိုင်နှုန်းလောက်ကျက်ပြီဆိုရင်ကျွန်တော်နွားနို့50တာကိုထည့်လိုက်ပါမယ်
တူကွက်လာရှိကျွန်တော်စားတစ်စုံထည့်ပါမယ်ပြီးပြင်းတော်သိရွက်ဒီထည့်ပါမယ်ညူတီချထည့်ပါမယ်နန်းတို့ကခန်းလာပြီဆိုလို့ရှိရင်ကျွန်တော်ဦးမကတ်အောင်တတိထားပြီးတော့မွေပေးဖို့လိုပါမယ်နော်နန်းတို့တော့ခန်းသွားပြီဆိုရှင်ကျွန်တော်တကြားနိုင်ငယ်ထည့်ပါမယ်တကြားတစ်စုံပေါ့နော်နိုင်တစ်စုံထည့်ပါမယ်ဒီအပြစ်အကျဲကကိုယ်စိတ်ကြိုက်ပေါ့နော်အရင်ကြီးပြစ်ကလေးစားကြတယ်ဆိုရှင်တော့နည်းနည်းခံအောင်ပဲပေါ့ဒီလိုအနေထားမျိုးနဲ့အဆင်ပြေပြီဆိုရှင်လည်းဒါသုံးဆောင်လို့ရပါပြီကျွန်တော်ဗီဒီယိုလေးကိုစုံအောင်ကြည့်ပြီးတဲ့တကယ်ချင်းများအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးတွေကိုနှစ်သက်တယ်ဆိုလို့ရှိရင် like share နဲ့ subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်နောက်ဗီဒီယိုလေးမှာပြန်ဆုံကြပါမယ်ကျေးဇူးတင်ပါတယ်ခင်ဗျာ bye bye